ရေးကြုံလာတဲ့အခါကိုပြောက်စိန်နိုင်တဲ့အစွမ်းထက်ကိုပြောက်ကားတာသုံးဖို့မင်္ဂလာပါဒီတခါဓမ္မမိတ်ဆွေတွေကိုအရေးကြုံလာတဲ့အခါကိုပြောက်စိန်နိုင်တဲ့အစွမ်းထက်ကိုပြောက်ကားတာသုံးဖို့ကိုဘုသူဒ္ဓဖြစ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြဖို့မေတ္တာရက်ခံချင်ပါတယ်ဒါဆိုရင်အစီအစဉ်လေးကိုအခုပဲစလိုက်ကြရအောင်အခုပြောပြပေးမယ်ကိုပြောက်ကာတာတွေထဲကပထမဦးဆုံးပြောပြပေးသွားမယ်ကိုပြောက်ကာတာကတော့မြတ်စွာဘုရားရှင်ကိုယ်တိုင်ရွတ်ဆိုဟောကြားတော်မူခဲ့တဲ့ကာတာပဲဖြစ်ပါတယ်ရန်သူမမြင်နိုင်သောကိုပြောက်ကာတာဘဝဟံဗယံဒိတ်သွာဘဝင်စဘဝေတိနံဘဝင်နာဘိဝရိကိဉ္စီနန္ဒိဉ္စနဥပါတိယိဒီကာတာရဲ့အနတ်အဓိပ္ပာယ်ကတော့ငါဖျားသည်ဘဝ၌အိုနာတရေးစသောဘေးဒုက္ခကို၎င်းကာမရူပအရူပဟုလောကသုံးပုံအလုံးစုံကို၎င်းဘဝကင်းရာရှာသူတို့၏တန်တရား၌အဖန်တလဲတဲ့ဖြစ်ခြင်းကို၎င်းသိမြင်တော်မူသောကြောင့်သာလျှင်တစုံတစ်ခုသောဘဝကိုမျှတဏှာဒိဋ္ဌိတို့ဖြင့်မဆွဲလန်းမတက်မှတ်ဘဝ၌နှစ်သက်ခြင်းဘဝတဏှာကိုလည်းမဆွဲယူတော့ပြီလို့အဓိပ္ပာယ်ရပါတယ်နေဇမေနာ